ပရိသတ်များလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်မြို့ရင်းမှာကျင်းပပြုလုပ်နေတဲ့ပွဲအခမ်းအနားတွေကိုရိုက်ကူးတင်ဆက်ပေးနေတဲ့ရန်ကုန်မြို့ကွေးကျယ်အစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာပရိသတ်များကိုရိုက်ကူးတင်ဆက်ပေးသွားမှာကတော့စီရိုနာဟိုတယ်ရဲ့မင်းတို့ကမ်းမမှာဝိတူရီယာစီယုံကနေပြီးတော့စီစဉ်ကျင်းပပြုလုပ်တဲ့ဖန်ပြွန်တရီသားဆိုင်ရာအသိပညာပေးဟောပြောပွဲအခမ်းအနားကိုပရိသတ်များကြည့်ရှုပြီးဘူးတုတများစွာရရှိနိုင်စေဖို့အတွက်ရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာပရိသတ်များခင်ဗျာမြန်မာနိုင်ငံဝီတိုရီယာစေယုံနဲ့မလေးရှားနိုင်ငံ TMC Facility Center တို့မှကျင်းပပြုလုပ်တဲ့ဖန်ပြွန်သရေသားဆိုင်ရာအကြောင်းအရာစီးပညာဟောပြောပွဲအခမ်းအနားကိုစီရိုနာဟိုတယ်မှကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်အခမ်းအနားကိုဝီတိုရီယာစေယုံမှဆရာဝန်ကြီးများနဲ့တာဝန်ရှိသူများ TMC Facility Center မှတာဝန်ရှိသူများမြို့ရဲ့သားဖွားထုကုဆရာဝန်ကြီးများနဲ့အခြားစိတ်ပါဝင်စားသူများတက်ရောက်ခဲ့ကြပါတယ်ဒီကနေ့ခန်းနာကိုဝီတိုရီယာစေယုံကြီးနဲ့ TNC Facility Center တို့မှပူးပေါင်းပြီးသားသမီးရရှိအောင်ကုသပေးခြင်းဆိုင်ရာအသိပညာဘူတုဒ္ဒများနဲ့ကျွမ်းကျင်မှုများကိုမျှဝေပေးသွားမှာဖြစ်ပါတယ်။စေပညာဆိုင်ရာဟောပြောပွဲကျင်းပပြုလုပ်ရတဲ့ရည်ရွယ်ချက်များနဲ့ပတ်သက်ပြီးဝီတိုရီယာစေယုံမှတာဝန်ရှိသူကိုလည်းတွေ့ဆုံမေးမြန်းပြခဲ့ပါတယ်။ကျွန်တော်ကဒေါက်တာကျော်မင်းသူပါဝီတိုရီယာဆေးရုံစေးဆက်မားကတ်တင်းမန်နေဂျာပါခင်ဗျာတို့တို့ရှိမှရရှိနေတဲ့အချက်မြင့်ဤပညာတွေနောက်ကုထောင်းတွေပေါ့နော်ဘယ်လိုဒီသားသမီးများရှိရဲ့ဇနီးမောင်နှံတွေပေါ့နော်ဘယ်လိုဝန်ဆောင်ဟိုဘယ်လိုကုထောင်းတွေနဲ့ကုသလုပ်ရနေပြီဆိုတာလေးကိုပဲထပ်ပြီးတော့မျှဝေပြပေးရအကြောင်းအရာတွေဆိုတော့ဒီအသိပညာတွေထပ်ပြီးတော့ဟိုပါပေါ့နော်ဟိုတိုးပွားလာမယ်ပူပါပေါ့အကျိုးကျေးဇူးတွေထပ်ရှားရှိမှာပေါ့နောက်ပိုင်းကျရင်တော့ကျွန်တော်တို့ပေါ့နော်ဒီ TMC နဲ့ပူးပေါင်းပြီးတော့ဒီမှာပေါ့ဒီဖန်ပြွန်တည်သားမှာလောက်ရတဲ့အဆင့်30ပေါ့တချို့ကြောင့်လည်း4ဆင့်ရှိရပြောဘယ်လိုပဲပြောပြောပေါ့နော်ဒီအဆင့်နေမှာကနဟူးအဆင့်နေမှာဟိုပါပေါ့ဒီ TMC စန္ဒာကိုသွားဆရာမလို့တော့ပဲ ਨੇ ကနဟူးအဆင့်နေမှာဗစ်တိုရီယာရှေးဦးမှာလှုပ်ဆောင်ပြီးတော့နောက်ဆုံးတကယ် final stage လောက်ပဲဟိုပါပေါ့ဒီ TMC စန္ဒာကိုသွားလှုပ်လို့ရတယ်ဆိုတော့နောက်ပိုင်းကျရင်တော့ဒီဆေးဝါးနေပြီးတော့ဒီဆရာဝန်နေဟိုပါပေါ့နော်တူနာပြူတွေဟိုခုပါသွားပြီးတော့ training နေပေးပြီးတော့ကနဟူးစင်နေမှာဒီမှာဝန်ဆောင်မှုပေးနေအောင်လှုပ်ဆောင်တော့မှာတော့ဝယ်မယ်လက်တလုံးမှာတော့ဒီ TMC မှာသွားပြီးတော့ကုသမှုခံယူခြင်းတွေအတွက်ကတော့ဝီတိုရီယာနေပြီးတော့လိုအပ်တာအများကိုချိတ်ဆက်ဆောင်ရွက်စီစဉ်ပေးနေပါတယ်အဓိကကတော့ဒီကျွန်တော်တို့ပေါ့နော်သဘာဝတိအမှားစကားပြောကြပေးရဒီဘောမောကာဌာနမှုတာဖာမီရဲ့ထူးခုဆောင်ဝင်ကြီးဘောမောကာတော်ကြီးကြီးညို့ဟိုအထူးကျေးဇူးတင်ရှင်ပါတယ်။နောက်ပွဲကိုလာရောက်တက်ရောက်ပေးရအထင်ကြီးရဘောမောကာကြီးများအထူးခုဆောင်ဝင်ကြီးများနောက်အခြားတော့အထူးထူးဆောင်ဝင်များပေါ့နော်။နောက်ပွဲမှာဟောကြားပေးရဟောပြောဟိုဒီပေါ့အသိပညာရမျှဝေပေးရ speaker ဟိုပေါ့ speaker နှစ်ယောက်ကိုလည်းအထူးကျေးဇူးတင်ပါတယ်။အားလုံးအထူးထူးကျေးဇူးတင်ပါတယ်။ရှိဦးစွာအခမ်းအနားဖွင့်လှစ်ကြောင်းကြေညာပြီးတဲ့နောက်မှာတော့တာဖွားမီရဲ့အထူးကုဆရာဝန်ကြီးဒေါက်တာဒေါ်ကြည်ကျင်ညောမှာအဖွင့်အမှားစကားပြောကြားခဲ့ပါတယ်။ဆလဘီ TNC Facility Center မှာဒေါက်တာလီစာကဖန်ပြွန်တရေသားဆိုင်ရာအကြောင်းအရာများကိုဆွေးနွေးပြောကြားခဲ့ပါတယ်။ဆွေးနွေးပြောကြားခဲ့တဲ့စီးပညာဆိုင်ရာအကြောင်းအရာများနဲ့ပတ်သက်ပြီးဒေါက်တာလီစာကိုလည်းတွေ့ဆုံမေးမြန်းပြခဲ့ပါတယ်။Hi, Minglaba. I'm Dr. Liza Lingping, right? I am a fertility specialist, meaning that I help couples who cannot have a baby to try to help them conceive a baby, right? So I am from Malaysia, from TMC Fertility in Penang. I was invited as a speaker to come here to give a rough talk on roughly on how IVF is done, right? And also something about ovarian reserve in women. So my topic is very practical approach. It's not very theory, so you can learn how to manage patient, a couple who is infertile, and how to start off the treatment at least, or give counseling, right? And in a way, it's also to know how IVF is done, and also to learn about women who are older women, how can they also have babies. I would like to thank Victoria Hospital for inviting me here to give a talk to the doctors here, and I really hope the doctors will learn something from my talk and will actually help them in their treatment of the patients and caring for the patient. Okay, thank you so much. အခမ်းအနားမှာ TMC Facility Center မှာ
ဒေါက်တာပန်ဒီယန်ကကိုဝင်မဆောင်ကြီးမျိုးရိုးဗီဇာစစ်ဆေးခြင်းနဲ့ပတ်သက်ပြီးရှင်းလင်းတင်ပြခဲ့ပါတယ်ဒီနေ့ကဏ္ဍကျင်းပပြုလုပ်ဖြစ်ပုံနဲ့ပတ်သက်ပြီးတာဝန်ရှိသူတဦးမှလည်းအခုလိုပဲပြောကြားခဲ့ပါတယ်အဲဦးနာမည်ကဒေါက်တာခင်မောင်သားမှာဒီမလေးရှား healthcare travel council ကမနိုင်ငံမှာဒီမလေးရှားကျန်းမာရေးဆောင်ရှောက်မှုဝန်ကြီးဖွင့်တဲ့ဒီရုံးကမှာဦးကဒီ country manager အနေနဲ့တာဝန်ထမ်းဆောင်နေပါတယ်ဒီ victoria မှာရှိတဲ့သားဖွားမိရဆောင်ဝန်ကြီးတွေကနေပြီးတော့စမ်းသပ်စစ်ဆေးအကုန်လုံးပြီးတော့လူနာဟိုမှာသွားလုပ်ပေးမှာသွားလုပ်ရမှာပေါ့နော်မလေးရှားမှာသွားလုပ်ရမှာရွေးချယ်လို့ရတဲ့ပြည်နယ်မှာလုပ်လို့ရတဲ့ဒီ TMC fertility center ပြည်နယ်မှာလည်းရှိပါတယ်ကွာလာလမ်ပူမှာလည်းရှိတယ်လူနာကြိုက်တာရွေးလို့ရတယ် direct flight လည်းရှိတယ်ကျွန်တော်ရန်ကုန်ပြန် direct flight air asia က kl ကတော့ mai လည်းရှိတယ် mes လည်းရှိတယ် air asia လည်းရှိတယ်เนาะဆိုတော့ကျွန်တော်ပြောချင်တာကကုန်ကျစရိတ်အနေချင်းနဲ့အောင်မြင်မှုသူက success rate ကလည်းပဲကျွန်တော်တို့အသက်35နှစ်အောက်မှာလို့လို့ရှိရင်အောင်မြင်မှုနှုန်းက66ရာခိုင်နှုန်းလူ100လို့ရင်66ရာခိုင်နှုန်းအောင်မြင်တယ်ဒီ66ရာခိုင်နှုန်းအောင်မြင်မှုပြီးနိုင်တဲ့စီးရင်ကဒီအာရှမှာဒီ tropicana medical center နဲ့နော်ဂျပန်မှာရှိတဲ့စီးရင်တူပေါ့နော်အဲ့ဒါနှစ်ခုပဲရှိတယ်။ကျန်တာက 50% လောက်တော့ပေးနိုင်တယ်။66ရာခိုင်နှုန်းပေးနေတာတကယ်သူတို့ figure ကြီးနဲ့သူတို့ကပြသွားတယ်ညီလေးတို့လည်းကြည့်လိုက်ရမယ်။ဆိုတော့တကယ်ကိုအောင်မြင်တာ။ဆိုတော့ဒီနည်းပညာကိုကျွန်တော်ဗမာမှာရှိတဲ့ဒီစီးလောကကိုရောက်ရှိစေချင်တယ်ပေါ့နော်။ဒါအောင်ကျွန်တော်ခေါ်လာတာပါ။အခုဒီလိုဖြစ်မြောက်တဲ့အတွက်လည်းကျွန်တော်အများကြီးပဲကျေးဇူးတင်ပါတယ်။ဗမာပြည်ရပြည်သူလူထုတွေလည်းဒီအကျိုးကျေးဇူးကိုခံစားနိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်တယ်။မျှော်လင့်မျှော်လင့်ပါတယ်။နောက်ကျွန်တော်တို့ကဒီနောက်9နှစ်အတွင်းမှာပေါ့နော်။ကျွန်တော်တို့ plan ချထားတာကတတိသားအောင်မီသားတတိသားကိုဒီမေအီပီအီကနေပြီးတော့မြူရိုးစင်စစ်ပြန်ပွန်းနေတဲ့ယောဂဒီကလေးလေးမှာပါတာကိုတိအောင်လုပ်တဲ့နီးပညာမှာကျွန်တော်တို့မှရှိနေပြီဆိုတော့ဒီဟာကိုမပါစေချင်ဘူးမိပါတယ်ဆိုတော့ down syndrome လို့ဟာမျိုးတွေသလစီမီးယားလို့ခေါ်တဲ့ကျွန်တော်သူယောဂတကူဒါပါလာရင်ဒီကလေးကဒုက္ခရောက်ပြီလေလူစင်မမီတော့ဘူးအသက်စီအောင်လည်းမနေရတော့ဘူးဟလာက down syndrome ဆိုလို့ရှိရင်ပညာသင်လို့မရဘူးဉာဏ်မမီဘူးကလေးက structure နည်းနည်းလေးပုံမကြပန်းမကြဆိုတော့ဒီလိုဟာတွေမပါချင်ဘူးဘယ်မိမှမပါစေချင်ဘူးလေအဲ့ဒါကိုမပအောင်ထုတ်လို့ရတယ်မမွေးနေတဲ့တားဦးလေးမာတွေကဒီယောဂတွေအကုန်ထုတ်ပလိုက်လို့ရတယ်ကျွန်တော်အဲ့နီးပညာပါပါလာမှာဆိုတော့ဒီအကျိုးကျေးဇူးကိုကျွန်တော်ရရှိစေချင်တယ်မမပြည်သူလူထုပေါ့နော်ဒီအကျိုးကျေးဇူးကိုခံစားရပြီဆိုရင်ကျွန်တော်တို့လုပ်ပေးရကျိုးနှက်ပါတယ်လို့နော်ဒီကနေပြောချင်ပါတယ်ဟုတ်ကဲ့အခမ်းအနားမှာဗီဒီယိုရီယာစီယုံကြီးရဲ့အမှုဆောင်ရရှိချုပ်ဒေါက်တာဒေါ်အေးအေးဆမ်းမကျေးဇူးတင်အမှာစကားပြောကြပြီနော်ဒီကနေ့စီးပညာဆိုင်ရာဟောပြောပွဲအခမ်းအနားအောင်မြင်စွာပြုမြောက်ခဲ့ပါတယ်TNC Facility Center ကိုမလေးရှားနိုင်ငံစီလံကောမြို့မှာဖွင့်လှစ်ထားပြီးသားသမီးများရှိသောအမျိုးသားအမျိုးသမီးများအတွက်ခင်မီကုသမှုများတင့်တင့်သောဈေးနှုန်းများနဲ့ကဘာစင်မီဖန်ပြွန်တည်သားဖန်ဒီရန်တက်ခွဲခန်းနဲ့အရေးအသွေးပြည့်စေဝါများဖြင့်ဝန်ဆောင်မှုပေးလျက်ရှိပါသည်ဒီကနေ့ကဏ္ဍတယောက်လာသူတဦးကိုလည်းတရှိလိုရာများကိုတွဲဆုံမေးမြန်းဖြစ်ခဲ့ပါသည်မနာမေကဒေါက်တာမြင့်မြတ်ဝါပါအမအခုလော်လော်ဆက်မှာဒေါက်ဗစ်တိုရီယာဆေးရုံက resident consultant OG အနေနဲ့အလုပ်လုပ်နေပါတယ်ဗစ်တိုရီယာဆေးရုံမှာပင့်တိုင်းပေါ့အခုဟိုလေကဘာတော်ဝန်လုံးနေရောဟိုအကုန်လုံးမှလည်းတို့အရန်တို့တက်နေပါတယ်ဗမာပြည်မှာလည်းအဲ့ဒါတွေကိုလည်းသိစေချင်ပါတယ်သူတို့တွေမှာမပါလုံးနေရဆိုတော့အမတို့ဒီကဆရာဝန်တွေအတွက်ကိုတပြေးညီသူတို့ ਨੇ ဟိုဒန်းတူပေါ့နော်အမတို့မလုံးနိုင်သေးတာတော့မှ knowledge တွေလည်းရှိစေချင်တယ်ဘယ်လိုလုပ်လူမျိုးတွေကိုလွှဲပေးလို့ရမလဲဘယ်လိုကူညီနိုင်လဲဆိုတော့အမတို့ဆရာဝန်တွေသိစေချင်တယ်အဲ့ဒီအတွက်ကြောင့်မလို့အဲ့ဒီ CME ရအရင်တော့အထောက်အကူဖြစ်မှာပါအမတို့ယုံကြည်ပါတယ်အမတို့ကလေအခုနောက်ပိုင်းမှာကျတော့အိမ်နောက်ဒီကဘာတွန်ဗမာပြည်နေမဟုတ်ပေါ့နော်ကဘာတလွမ်းမှာအိမ်နောက်ပြူတာတွေနောက်ကျလာတယ်နောက်ကျလာတာ ਨੇ ဟိုအလုပ်တွေအရင်အလုပ်ကို career ဦးစားပေးလုပ်လာတဲ့ချိန်ကျတော့နောက်ကျလာတယ်တကယ်တမ်းအဲ့ဒီချိန်ကျတော့ကိုအိမ်နောက်ပြူပြီးကလေးလိုချင်တဲ့ချိန်ကျတော့ကလေးရဖို့ခက်ခဲလာတယ်ပေါ့အဲ့ဒါမျိုးကူညီဖို့အတွက်ကိုအမားတို့ကဖန်မျိုးတန်တေးတာကိုလုံးတင်နေမှာပေါ့နော်ဟုတ်ကဲ့ပါအမားတို့အခုဟိုလာပြီးတော့မလေးရှားနေလာပြောတယ် TMC Fertility Center ဆရာဝန်နှစ်ယောက်ဆိုလို့ရှိရင်တို့ကပြည်နှမ်းမှာအခြေစိုက်ပြီးတော့ TMC Center ကို responsibility လုပ်ပြီးတော့လုပ်ပေးနေတာနှစ်ယောက်ပါအဲ့ဒီ center ရဲ့သူတို့ success rate ကလည်းရန်ကောင်းနေ 66% လောက်ရှိတယ်တို့ကတကယ်လုံးနေဆိုတော့တို့ပြောကြပေးတဲ့ဟာကြအရန်ထီအောင်မှုရှိပါတယ်နော်အဲ့ဒါကြောင့်မလို့ဗစ်တိုရီယာနဲ့ဆက်ပြီးတော့တို့လည်းဆက်လုပ်တော့မယ့်ဟာတွေကိုပြောပြပေးတဲ့အတွက်ရန်တော့အကျိုးရှိပါတယ်ကျေးဇူးလည်းတင်ပါတယ်တို့တွေအတွက်ပရိသတ်များခင်ဗျာမလေးရှားနိုင်ငံ TMC Facility Center နဲ့ဗီဒီယိုဒီယာစီယုံတို့ပူးပေါင်းကခင်မီတိုးတက်သောဤပညာများဖြင့်သာသမီရရှိအောင်ဆန်းဆောင်ပေးခြင်းနဲ့အတူအခြားကျန်းမာရေးလိုအပ်ချက်များကိုဖြည့်ဆည်းဆောင်ရွက်ပေးသွားမှာဖြစ်ကြောင်းကိုသတင်းပေးတင်ဆက်ရင်းဒီအစီအစဉ်ကနေနှုတ်ဆက်လိုက်ရပါတယ်ခင်ဗျာကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပင်တင်ရှိပါရခင်ဗျာ